लचुन्यालेमु दायावारे चिचिरां जाये भी में मती आऊं लागे मेलु माथा लुले गुए पये दामी लुजे ती चेंगु ओ चिचां सी बुए सिजे ने माउनी लागे यारे ခင်မောင်ဟာမချဲပါနဲ့ရင်ကုန်နန်းနဲ့တပဲရိတ်ဝဲနဲ့ဆောင်ရိုင်းအင်းကြီးရှင်းချစ်ချင်းချရာမိနေလာကွယ်အင်းကြီးရှင်အိုးဒီလိုတော့မခေါ်ပါနဲ့မောင်ရေခေါ်ရပြီမပေါ့ချင်းချရတဲ့အချိန်ကမိထားရလို့ပြောရမယ်လေမမိပါဘူးမောင်ရေမောင်လာမဲ့ပြီးမိတန်ကြားတဲ့အချိန်မှလေချစ်ရှင်နေခုံလုံးလို့ပါရှင်းခုံနဲ့အင်းဘာဖြစ်လို့ ပြောရဖို့မောင်ရေဒါပေမဲ့အမေအိမ်လေးမောင်ကြီးနဲ့အချိန်မှတော့လေချစ်အမြဲတမ်းမောင်ကိုတတိယနေပါတယ်လို့တတိယနေရဲ့အင်းတကယ်လားတကယ်ပါဒါဆိုဝင်သားရမှာပေါ့ချစ်တဲ့သူနဲ့ငါကိုတွေ့တဲ့အခါခိုးလာနေငါမနာလို့တင်ယူမှာပုံဝင်သွားလို့အငယ်နေရမလားတကယ် ကိုယ်ကဘာမှသာခဲ့ပြီပဲကွယ်ချစ်သူကောင်းငန်းငန်းဝင်လာမင်းဟာချစ်ရဲ့မျက်နှာသာပါတိမ်ဖုံးလို့လာမင်းများပုံသွားရဲ့အဲ့ဒီတော့ဘာဖြစ်တယ်လဲမောင်ဘာဖြစ်ရမှာလဲချစ်ကိုမျက်ဝန်းဆောင်ကချစ်မျက်နှာလေးကြောက်သွားတယ်လို့ပြောရမှာပေါ့ဘာမှတိတ်ကိုယ်တာပဲကွယ်အပေါ်ပါဘူးကွယ်လိုပါသေးတယ်ချစ်ကဲဒါဖြစ်ရင်အသေးကိုအမေးလို့တွေ့ချင်ပါတယ်လို့ပြောရမှာပေါ့ကဲနော် ချစ်တဲ့သူနဲ့ငါကိုတွေ့တဲ့အခါမဖိုးလာမင်းကမနာလို့တင်ညိုမှာပုံဝင်သွားလို့အငယ်နေရမလားတကယ်ချစ်တဲ့သူမျက်နှာလေးကကိုယ်ကဘာမှသာခဲ့ပြီပဲကွယ်ချစ်တဲ့เจ้าဟူွေစိုက်တဲ့เจ้าဟူွေပြောလို့ပြင်မကုန်နိုင်ပါတယ် အလောက်ကောင်းမလဲအချစ်ရဲ့ကြည်လူရအစင်တကယ်ချစ်နေမောင်တွေ့နေပါရစေကွယ်အချင်းကြလာပါပြီမှန်ကစားပါလို့ပိဏပါရဆွမ်းဒါနာကိုဖြင့်ဝန်သာအားရနဲ့ဆွမ်းချင်ရန်ထတော်မူရပါဘွန်တော်သဗ္ဗူရိတာအပေါင်းသူတော်ကောင်းတို့ ချစ်ပြောလိမောင်ချစ်တဲ့အကြောင်းကိုပြောလို့မမောရဘူးအချိန်လေးကလည်းကုန်ပြီလိုက်တာကွယ်တလောက်တွေ့ရပြောရရင်လည်ကျင်းတ်ပါအောင်မောင်ရေနောက်ရက်တီးမှာထပ်ပြီးတွေ့ကြသေးတာပေါ့နော်ဟုတ်တော့ပါတယ်ဒါပေမဲ့ဒါပေမဲ့ဆိုတာဘာဖြစ်လို့လဲမောင်ရေမောင်ကချစ်ကိုတခါတည်းခေါ်သွားခြင်းဟာချစ်လေးလိုက်ချင်ပါတယ်မောင်ကဲဒါဖြစ်ရင်မောင်နဲ့တခါတည်းလိုက်ခဲ့ပါလားဖြစ်သေးဘူးလေမောင်ရေမိတန်
मिमि नूने भी मंगो पे टाऊ ने मौ ये जानो नो नो ए छै जानो ले ब्याह हो मा बो अछै नुई कों लवे लुन लो सगा ब्यो याला ले आला मया नाइ मारे छितू तटाए ส่งไปขาก้วยตะกาเร่ไล่แกยิงมองขอตั้วหินเลยอเมสุมาตุตุยเอ็งตันย้อนสิล้วยตุมาไม่หลุเลยส่งมาอู้หลุสุดุเยจินนาเสียฉิคลีฉิเสลีปีเมยูทาก้วย ชิดเดรุเนนโกตุ่ยเดคาโคละเมงะมะนาลุเต็งยุมาป้องหินตั้วคาลุอางีเนียมะลาระเกชิดเดรุเมญนาลีกะโกกะบามาตาเกรีเบกวยชิดเดรุเนนโกตุ่ยเดคา
ကိုယ်ကမှာသာခဲ့ပြီပဲကွယ်ချဲ့တယ်မို့ပြန်မအောင်မဲမောင်စိတ်ကချစ်တဲ့သူနဲ့တူရှင်ဒီမှာပို့ကွယ်အမမြားပါနဲ့မောင်နောက်ထပ်လာခဲ့ဦးမယ်နော်လာသာညာညာညာတိုင်းပဲဖြစ်ရင်ဘယ်လောက်ကောင်းမလဲချစ်ရဲ့ဂျီလူကဆင်းတဲ့ချင်းနဲ့မောင်တွေ့နေပါရဲ့